ဟုတ်ပါမယ်ယခုရှိမှမတင်ငန်းသားတော့ lens effect တွေကို video post ကနေပြီးတော့အသုံးပြုမှာပါတယ်။စာလေးတွေပေါ်မှာ video post ကိုဘယ်လိုသုံးမှမဆိုတာကိုရှင်းပြပါမယ်။လေ့လာကြအောင်။ runner နဲ့က video post ပါ။ sys inbound ကိုဖွင့်တဲ့အခါမှာတော့ perspective နဲ့ light line ထပ်တိုးလာပါတယ်။ဒါတော့ filter event မှာ lens effect glow ရွေးလိုက်ပါတယ်။ setup ပါ။ตัวเลือก object อันนี้เนี่ยลุลุไปเนาะ object ကို recognize ပြီးတော့ object property size number 1 glow ရဲ့လက်ရှိ setting မှာ preview ကြည့်တာပါ okay လို့ရပါတယ် single ပါဒီကြားတစ်ခုကတော့ပုံမှန် runner နဲ့ပုံထုတ်လို့မရပါဘူးဒီထက်ပါပဲ runner နဲ့ပုံထုတ်ရတာဖြစ်ပါတယ်ဒီလိုမျိုးပါအခုရထဲပါမယ် lens effect glow ပါပဲ object id 2ပါ object id 1 2 3 4 5အမှတ်စဉ်ခွဲခြားခြင်းဖြင့်သုံးပြုနိုင်ပါတယ်ဒီမျိုးလေးပြုပြင်လို့ရပါတယ်ဆိုတော့ 3 object ကတက်တက်ဖဲ lens effect ကတက်တက်ပေါ်လာဖို့ပါ site 3gradient use bezel မြင်ရတဲ့လို use ချင်နေပါတယ် gradient မှာဒါဆိုရင်3 line ဘာလို့ကြည့်ရင်တော့ use ချက်ထားတဲ့ setting line ချိုးတက်မှုရှိတာကိုတွေ့မြင်ရမှာပါ select ထားပါတယ် lens effect highlight ပါ setup ပါရောင်မြလင်းလေးတက်စင်ပါမယ် object id 3ပါဂရိယံကိုရွေးထားပါတယ် site က5ဒီလိုမျိုးပါဒါကတော့ video post ကအသုံးပြုပုံဖြစ်ပါတယ်နောက်တစ်ခုကတော့မီတီလေးပါ filter event ကိုဖွင့်လိုက်ပါတယ် lens effect flare ပါဆက်တက်ဦးမင်းမီလို့ရွေးပါတယ်အလင်းရဲ့ setting true တော့ကိုဖြုတ်လိုက်ပါတယ် runner နဲ့ပုံထုတ်ကြည့်မယ်ဆိုရင်တော့ဒီမျိုးတွေ့မြင်ရမှာပါဗီဒီယိုဖိုင်တွေကိုလည်းထည့်လို့ရပါတယ်ဆိုတာဗီဒီယိုဖိုင်တွေထည့်သွင်းလို့ရပါတယ်ရှေ့နောက်နေရာချလို့ရပါတယ်ဗာရှင်အဟောင်းဖြစ်တဲ့ 3MS 2010ဟာဗီဒီယိုဖိုင်တွေထုတ်ရင်အဆင်ပြေတယ်ဆိုပေမဲ့ဗီဒီယိုပို့စ်မှာတော့ဗီဒီယိုဖိုင်တွေ run လုပ်တာတော့အဆင်ပြေပါဘူးဒါမဲ့ license နဲ့ဝယ်ပြီးသုံးတဲ့ version ဆိုရင်တော့ကျိုင်းလည်းရမှာပါသင်္ကန်းသားတွေမှာရှိလို့သာထည့်ပေးတာပါလက်ရှိအခြေအနေကတော့ state image ပုံမဲ့ထုတ်လို့အဆင်ပြေပါတယ်ဒါကတော့ video post ကအသုံးပြုပုံပါဆက်ပြီးတော့လေ့လာပါ